ကျွန်တော်တို့ဓာတ်အဲ့လိုလောက်ကြည့်ပါလားသူတို့လီရင်လည်းဘုံချဲတာတို့ဟိုလက်နဲ့ချီရင်လည်းပြက်လာတော့ကျွန်တော်တို့မှလည်းလက်နဲ့ချီရှာပဲအဲ့ဒီနေ့မျိုးတွေမှာကျွန်တော်တို့ပြစ်ခတ်လို့ရတော့မယ်သို့တော့အဲ့မှာမဆိုင်တဲ့လူတွေအများကြီးပါတယ်ဒီစစ်စင်ရေးကြီးမရက်ဘူးတော့ကျွန်တော်ရဲ့ညီကိုရဲ့ဘော်ရဲ့ဘတ်တူကျွန်တော်တို့ဆက်ပြီးတော့လှုပ်ရှားအကြီးကြီးတွေရှိတယ်ဒီလှုပ်ရှားအကြီးကြီးတွေနဲ့အတူတူကျွန်တော်တို့ရဲ့အညာသားကြီးတွေရဲ့လက်ကမောင်းခတ်တန်ကဘာကပြန်ကြရလိမ့်မယ်ဟိုင်အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နေကြိုဆိုလိုက်ပါတယ်ခင်ဗျာခုညနေပိုင်းမှာကျွန်တော်ကြည့်ရမှာကတော့ဒီ BNN Channel ရကနေပေါ့နော် Interview ထားတဲ့ကိုမာဝီရဲ့ဗီဒီယိုရဲ့ဒီရပ်ပရှန်လေးရဲ့ဗီဒီယိုကြည့်အောင်ဖြစ်ပါတယ်နော်အဲ့တော့ကိုမာဝီသူဘာတွေပြောထားလဲဆိုတော့တစ်ချက်တော့ကြည့်လာနော်ဆရာကျွန်တော်တို့အဲ့ဒီနောက်ပိုင်းမှာတော့ဆူလိုက်ပြုံလိုက်လို့လည်းနဲ့ချတာမျိုးရောရှိပုံမှန်ပဲပေါ့နော်၂ရက်၃ရက်တရားနေရောအဲ့လိုမျိုးတွေပဲအဲဒါဟိုဘက်ပြောင်းတဲ့ဟာမျိုးတွေလောက်လာတာရှိပါတယ်အမ်ခြေတန်းစစ်မြေပြင်မှာရှိနေတဲ့ဒီစစ်ကောင်စီဘက်တော်သားတွေကတော့ဟိုအရင်ခြေနေတွေတိုင်းမှာပဲဟိုသူတို့မှာရွေးချယ်စရာနည်းလမ်းမရှိတော့လို့ဒါလည်းဒီခြေနေမှာလောက်နေရပါမယ်အဲဟိုသူတို့အားလုံးကတော့ဟိုအရင်ပြောင်ပြောင်မြောင်မြောင်ခုခုဖြစ်နေတယ်ပြောင်းလဲသွားတယ်ဆိုရဲဟာမျိုးရှိပါအခုလဲတိုက်ပွဲတွေတိုင်းမှာစစ်ခွေးတွေဘက်ကကြနေစဲပဲတည်နေစဲပဲဒါပေမဲ့သူကလူကိုတေခံနိုင်တယ်လေသူကအခုဒီစစ်မှုထမ်းဥပဒေတွေလောက်ပြီးတော့သူ့လူတည်တဲ့ဟာတွေကိုသူတို့ပြန်ပြီးတော့မှငါဖြည့်နိုင်တယ်ပြန်ပြီးတော့မှတရားဝင်ရောမတရားဝင်ရောပေါ့လေနော်အကုန်လုံးလုံနိုင်တဲ့အခြေခံကျတော့သူကလူကိုတေခံပြီးနိုင်တယ်ကျွန်တော်တို့ကလူကိုတေမခံနိုင်ဘူးအဲ့တော့တချို့ဟာတွေမှာသူတို့နဲ့ကျွန်တော်နဲ့တွေးခေါ်အဲ့မျိုးဖြစ်တယ်အဲဆိုတော့သူတို့တက်တက်အတေခံခိုင်းနေတယ်ဆိုတာလေသူတို့သိတယ်သို့တော့သူတို့မှပြေးဖို့လမ်းမရှိဘူးနောက် brain wash တွေမိနေတာရှိတယ်ကျွန်တော်ဟိုအင်တာနက်လိုင်းတွေမရဘူးဖုန်းလိုင်းတွေမတုံရဘူးတမျိုးတွေဖြစ်နေတဲ့အချိန်မှာလက်နဲ့ချရင်ပဲပြောင်းရင်တက်ခံရမယ်ဆိုတဲ့ဟာမျိုးတွေပဲသူတို့ဘက်မှာယုံကြည်နေတဲ့ဟာတွေအခုချိန်တည်းရှိနေနေတယ်ပေါ့လေနော်ဆိုတော့အကြောင်းမလို့လဲဟိုជីជីမမမပြောင်းလာတာမျိုးသူတို့ရဲ့နောက်ဆန်တင်နေတယ်နောက်ကျိုးဆွဲနေတဲ့အချိန်တွေရှိရှိတဲ့အတွက်ကြောင့်မလို့လူသူဖက်ဟိုအင်းနဲ့အားနဲ့အလုံးရင်းနဲ့မကိုလုံသေးဘူးဆိုတဲ့ဟာမျိုးဖြစ်နေတာပေါ့လေနော်ကျတော့ဟိုစစ်ကောင်စီဖက်ရဲ့ model ကတော့အဲယုံညံ့တဲ့စစ်ဘုံချုပ်တွေယုံညံ့တဲ့ဘုံမူးတွေပြီးတော့မူးတွေကယုံညံ့နေတုံးပဲမီးရှို့နေစဲပဲအဲဟိုဖန်စီတက်ဖြတ်နေစဲပဲပေါ့လေနော်ဟုတ်သူတို့စစ်ဖြူခါဘယ်လို form လဲဖြူခါဆိုတာတဲ့ဖြူခါတော့ယူမီးရှို့တော့ပေါ့နော်ကျွန်တော်လက်နေတွေပါတယ်အခုနောက်ပိုင်းသူတို့က drone တွေပါတယ်သုံးလာတာများတယ်ပြောရပြောဘယ်လိုထူးခြားချက်တွေတွေ့ရလဲအခုမှာဟုတ်ပါတယ်ဒါဒီခုစီဆိုင်ဖက်ကဝင်လာတဲ့စစ်တောင်းဆိုလဲဒါ drone နေနဲ့အပြုပြီးတော့မှဝင်လာတဲ့ပုံစံမျိုးကိုကျွန်တော်တို့တွေ့ရပါတယ်ကျွန်တော်အရင်တော့စစ်ကောင်စီဖက်ကလေရင် fighter jet တွေ husky တွေဒါတွေ့ပင်သုံးတယ်ဒါပေမဲ့ဒီနောက်ပိုင်းမှာတော့ drone တော်တော်များများသုံးလာပြီးတော့မှဒီနှမျိုးပေါ့သူက drop bomb ချတဲ့ drone ရှိတယ်ပြီးတော့ suicide ပေါ့နော် suicide လောက်တဲ့ drone မျိုးတုံးတယ်အဲဒါကတော့တိုက်ခိုက်ရေးနေနေပေါ့ကင်းထောင်းနေနေကလည်း drone ကောင်းကောင်းတုံးပြီးတော့မှအပေါ်ကနေကြည့်ပြီးတော့မှအပင်ညာမှာကတော့ဘယ်ဟိုဘယ်လိုမျိုးဖြစ်မယ်ဘယ်ညာကိုတိုက်မယ်ဆိုရဲဟာဘယ်ညာမှာလူလှောက်ရှားနေတယ်ဘယ်ညာမှာမလှောက်ရှားဆိုရဲဟာမျိုးသူတို့ပေါ်လာလေအဲ့လိုကင်းထောင်းကောင်းကောင်းပေါ့နော် drone ကင်မရာကောင်းကောင်းမျိုးပါနေနဲ့ကျွန်တော်ကြည့်ရဲ scout drone နေလည်းတုံးပြီးတော့မှဟိုတုံးဆွဲလာတာရှိပါတယ်အဲ့တော့ဟိုအဲ့လိုမျိုး drone တွေတံပြန်သုံးလာတဲ့ဟာကလည်းဘယ်လိုပဲပြောတာကျွန်တော်တို့တော်လန်ရေးမှာဟာထက်တေချာလေးလေးထားစဉ်းစားရမယ့်ကိစ္စတစ်ခုဖြစ်ပါတယ်ဒါကျွန်တော်တို့ရှိမှာမှမဟုတ်တနိုင်ငံလုံးအတွက်ပေါ့ဒီမှာဟုတ်ဟုတ်ဒီပြတ်တော့ဟိုင်းပြတ်အထူးထားဖို့နော် drone ပြန်သုံးလာတဲ့သဘောရှိအောင်အခုကျွန်တော်တီဆောက်ရေးဖက်သွားချင်ပါတယ်ဗျဆိုတော့ဒီပြီးခဲ့တဲ့လတည့်ရက်တင်နော် PND ရဲ့သုံးနှစ်ပြည့်ခမ်းနားကျင်းပတော့ကျွန်တော်တွေ့ရတယ်တိုင်းရင်း28ရင်းပေါ့နော်ဒီက6ခုဖွဲ့ပြီးတော့နောက်ဆုံးပြီပါဆိုကျွန်တော်နေပြီးတော့နားမှာဒီက6တနေနေပြီးတော့နားမှာဖွဲ့ပြီးတော့တိုက်ဖို့ပြင်တော့ကျွန်တော်တွေ့ရတယ်ဆိုတော့သုံးနှစ်အတွင်းမှာကိုမဝေအရင်ပြုတ်ဖို့ပါတယ်ဗျအရင်ကဖြည်းဖြည်းနဲ့ထွာလာတာပေါ့မွေကနေပြီးတကားဖြစ်လာဆိုတော့အခုဒီသုံးနှစ်အတွင်းမှာအခုဒီအာနာဘေဘီပေါ်လာတဲ့ဖွဲ့တွေထဲမှာပေါ့နော်တီထွားမှုဇနေချမှုမှာကျွန်တော် KNDF ကတော်တော်လေးအားရစရာကောင်းတယ်ဗျဆိုတော့ဘာကြောင့်ဒီလိုလုံနိုင်လဲပေါ့နော်ဒီအဲ့ဒါကိုလေးနဲ့အဲ့တီဆောက်မှုအဓိကအဖြစ်အားတော့ကျွန်တော်တို့ပြည်သူလူထုထောက်ခံမှုပါပဲပြည်သူလူထုထောက်ခံမှုမရှိဘဲနဲ့ကျွန်တော်တို့ဟိုဒီလိုစစ်တပ်မပြောနဲ့ပရဟိတအဖွဲ့လေးတော့ဖွဲ့လို့ရမှာမဟုတ်ဘူးပေါ့လေ။တိကျတာပေါ့။အဲ့တော့အခုလောလောဆယ်ဆိုရင်ကျွန်တော် KNDF မှာ6 view ဟာ6ခုရှိတယ်။ကျွန်တော် W ဟာကိုအနည်းဆုံးတက်ရင်3ရင်
အများဆုံး၄ရင်းပေါ့နော်ကျွန်တော်တို့အဲ့လိုမျိုး၃ရင်းတပြီပါ၄ရင်းတပြီပါတွေနဲ့ကျွန်တော်တို့ဖွဲ့ထားတာရှိတယ်အားလုံးပေါင်းကျွန်တော်တို့ဟိုတိမ်ကြခင်မှာတည့်ရင်းနဲ့30အထိဖြစ်လာတော့မယ်ပေါ့လေနော်ဆိုတော့ကျွန်တော်တို့ဘာဖြစ်လို့အဲ့လိုမျိုးတွေဒီကြားထဲမှာစစ်ကို short တိုက်ပြီးတော့တိဆောက်ရေးကိုလုပ်နေလဲဆိုတဲ့ဟာကရန်သူလဲရိတ်စားမိပါလဲဆိုတော့ကျွန်တော်တို့အင်းနဲ့အားနဲ့ချမယ်ဆိုတဲ့ခါပါပဲတော့ကျွန်တော်တို့ရန်သူကိုလဲစိတ်ခေါ်ရဲတယ်ကျွန်တော်တို့ဒီကျွန်တော်တို့လုပ်မဲ့လုပ်ကိုကြိုပြောပြီးတော့မှကျွန်တော်တို့လုပ်ရအခုလဲကျွန်တော်တို့ပြောတယ်အခုရန်သူကရန်တော်လွန်းလို့ရန်သူကရန်ကိုပြွာတွေမြောက်လွန်းလို့ဒီလိုချင်းနေဖြစ်နေတာမျိုးမဟုတ်ဘဲနဲ့ကျွန်တော်တို့ဖက်ကမလုပ်ချင်သေးလို့ short ထားလို့သူတို့ကရှိကိုတိုးလို့ရတဲ့ဟာမျိုးလေးတွေကျွန်တော်တို့လမ်းကြောင်းလေးတွေသူတို့ပြန်ပွင့်သွားတာမျိုးလေးတွေဖြစ်နေပြီတဲ့အချိန်မျိုးပဲဖြစ်ဒါရီဟိုလဲရန်သူဖက်ကပူချုပ်ကြီးတွေရန်သူဖက်ကခေါင်းဆောင်တွေကောင်းကောင်းလေးအေးတုံတက်တက်ဖို့လို့ကျွန်တော်တို့မလုပ်ချင်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့အင်းနဲ့အားနဲ့ကျွန်တော်တို့အရန်အင်အားမပြုံးချင်သေးတဲ့အတွက်ကြောင့်မလို့မလုပ်သေးလို့ဒီဆောက်ရေးဖက်အောင်မြန်မြန်လေးလုပ်နေပြီးတော့မှဒါကြောင့်မလို့လည်းဒီကြားထဲမှာဆိုတမ်းမြင်ရပါလိမ့်မယ်တစ်ခုပြီးတစ်ခုတင်တန်းစင်ပွဲတွေအများကြီးရှိတယ်တက်စင်မှုတွေကျွန်တော်ချက်ချင်းလုပ်ပြီးတော့မှကျွန်တော်တို့ရှေ့တလန်းတိုးဖို့နောက်တလန်းကိုစုပ်နေပြီးတော့မှပြင်ဆင်နေတဲ့အခြေအနေပဲဖြစ်တယ်အဲ့တော့ရန်သူကိုလည်းအခုကြေးကနေပြောလို့ရတယ်လူသူဖက်ကားတာလည်းအမှန်တရားဖက်ဖြစ်လူထုရဲ့တည်မှုရှိတယ်လူထုထောက်ပံ့မှုရှိတဲ့ဖွဲ့ကတော့တိုးတက်ပြီးတော့မှဒီလိုမျိုးကြီးထွားလာမှာဖြစ်တယ်အဲ့တော့မမှန်ကန်ကန်ကြီးတက်ဖို့လိုတယ်မမှန်ကန်ကန်မကြီးတက်ဘဲနဲ့ပြည်သူလူထုဖက်ကိုမရက်တည်ရင်တော့ကျွန်တော်တို့ပြောနေကြစကားတိုင်းပဲလူထုဖက်ကိုမရက်တည်ရင်တော့ချိန်မုန်းခံရမှာပဲဒါအနေနဲ့အမြန်ဖြစ်မဲ့ကိစ္စလည်းဖြစ်တယ်လို့တရက်ရက်မှာတော့ဒီလူတွေကြုံလာရမယ့်ကိစ္စဖြစ်တယ်တိလေးလုံးစစ်စီရေးမှာဂရီနီတော်လိုင်းအားစုတွေရဲ့scape လောက်ရှိလဲဆိုတဲ့ဟာကိုသူတို့မြင်ရပြီးပြီဖြစ်တယ်။လက်ရုံးရည်တိုက်ခိုက်ရည်ဆွမ်းရည်တိုက်ခိုက်မှုပုံစံသူတို့မြင်ရပြီးသားဖြစ်တယ်။စစ်တပ်ဘက်ကနေပြီးတော့မှအခုသူတို့ပို့လာတာတခုကဒီ drone တခုပဲရှိတယ်။ channel bar တခုမှကျွန်တော်တို့သူတို့ကြာတိုက်ရခိုက်ရည်တော်လာတာမျိုးတွေအဲတော့ကျွန်တော်တို့ဟိုသူတို့ရဲ့ model တွေမြင်လာပြီးတော့တော့ကျွန်တော်တို့ချင်းနေပြောင်းလဲတခုဟိုသူတို့ဘက်ကအသာစီရအောင်လုပ်နိုင်တာပါတခုမှကျွန်တော်လည်းမတွေ့ဘူး။ဒါတော့ကျွန်တော်လည်းရန်သူလေ့လာရတော့ရန်သူဘက်မှာပါတယ်ပြောင်းလဲနေပြီလဲဆိုတော့ကျတော့ရန်သူကလည်းကျွန်တော်တို့ကြည့်နေမှာပါပဲအဲ့တော့အောက်ခြေရဲ့ပေါ်တွေကတော့တိချင်မှတိပါလိမ့်မယ်သူတို့ရဲ့တပ်ဟိုတပ်မှုတွေသူတို့ရဲ့အဲဗျူဟာမှုတွေတိုင်းမှုတွေကတော့နေ့တိုင်းဆိုရင်စိတ်စိတ်နဲ့အဲဖြစ်နေရမယ်ဆိုတာကျွန်တော်ဟိုယုံကြည်ပါတယ်အခုလည်းရုပ်ပြအနေနဲ့ဟိုရှောက်သွားပြဒီရှောက်သွားပြဟိုတန်းရှင်လောက်ပြဒီတန်းရှင်ပြီးတော့ပြတာလောက်နေတာအာကျွန်တော်တို့ကသူတို့လိုမဟုတ်လေကျွန်တော်တို့တိတယ်ပေါ့ကျွန်တော်တို့ကအဲ့လိုမျိုးခြေနေတွေဥမာဆိုကြပါစို့ဒီเออตองแว้เสียดีมาอมัยชินเปียบาชินเปียจนเราตีနေတယ်ပဲလေကျွန်တော်တွေ့နေတယ်ပဲကျွန်တော်ကြည့်နေတယ်ပဲဒါပေမဲ့သူတို့လို့ကျွန်တော်တို့မလုပ်လေကျွန်တော်တို့ဓာအဲ့လိုလှုပ်ကြည့်ပါလားသူတို့လီရင်လည်းဘုံချဲတာတို့ဟိုလက်နဲ့ချီနေပြစ်လာတော့ကျွန်တော်တို့မှလည်းလက်နဲ့ချီရှိတာပဲအဲ့ဒီနေမျိုးတွေမှာကျွန်တော်တို့ပြစ်ခတ်လို့ရတော့ပဲသို့တော့အဲ့မှာမဆိုင်တဲ့လူတွေအများကြီးပါတယ်ရက်ရွာတရားနေတရားဓမ္မလာပြီးအတန်ရှင်လောက်ခိုင်းတဲ့ဟာတွေအများကြီးပါအဲ့တော့ကျွန်တော်တို့မလုပ်ဘူးကျွန်တော်တို့ဒီတိုင်းမှကြည့်နေတယ်ဆိုတော့เออကျွန်တော်တို့လောက်ချင်ရတဲ့အနေအထားတွေအများကြီးရှိတယ်ဆိုတော့လည်းကျွန်တော်တို့ရန်သူဖက်ကိုကျွန်တော်ပြောလို့ပေါ့နော်ကဲဒါကတော့ကိုမောင်ကြီးပေါ့နော်စစ်တပ်ဘက်ကိုသတိပေးတာဖြစ်ပါတယ်နော်အဲ့တော့သူတို့ဒီဘက်မှာတော့ဒီကင်နီဘက်ကိုပြန်ပြီးတော့သူထိုးစစ်ဆင်တဲ့အခြေအနေရှိတယ်ပေါ့နော်ဒါပေမဲ့လည်းသူတို့ short ပေးထားလို့ပေါ့နော် short ပေးထားတဲ့နေရာတွေလောက်ပဲသူတို့တွားနိုင်သေးတယ်ပေါ့နော်ဒီအပြင်ဒီပြည်သူတွေထိခိုက်မှာဆိုလို့ဒီကိုမောင်ဝေးကမလုပ်သေးတဲ့ဆိုတဲ့အကြောင်းပြောပြထားဖြစ်ပါနော်ဟုတ်ပြီကျွန်တော်နောက်ထပ်ပေါ့နော်ရဲဘော်ရှန်လီပြောထားတဲ့သတင်းလေးတစ်ချက်လောက်ကြည့်လာနော်အရန်ကိုပူလောင်ပါတယ်ဆိုတဲ့နေပြီးတော့မှာနိုင်ငံတကာရဲ့အတန်တူနဲ့နိုင်ငံတကာရဲ့ဘယ်လိုပြောလဲမျက်နှာမျက်နှာရဖို့အတွက်ဒေါအောင်ဆန်းစုကြည်စီကိုတွားပြီးတော့အဲကုန်းလေးတက်ပေးချင်ပါတယ်လို့သွားပြောတာတောင်မှအခြားသောသူတွေကိုအဲကုန်းတက်ပေးရမယ်သူတို့ကိုအဲကုန်းတက်ပြီးမှငါအခန်းကိုအဲကုန်းလာတက်လို့ပြောခဲ့တဲ့ခေါင်းဆောင်မျိုးနေရဆိုတာဝေးပေါ့ဗျာကြော်ရမှုစဉ်းစားခန်းစားမှုဆိုတာဝေးပေါ့သူရဲ့အထုပ်ပတိကိုကြည့်ရတဲ့အချိန်မှာသူရဲ့အထုပ်ပတိကိုဖတ်ရတဲ့အချိန်မှာသူရဲ့သားပြောတဲ့စကားတွေကိုကြားရတဲ့အချိန်မှာကျွန်တော်တို့ဝန်နေမှုကထုတ်ထိတ်ကိုရောက်သွားပါဆိုတော့အရှိမကျွန်တော်ပြောတယ်လို့ကျွန်တော်တို့ရဲ့ဝန်နေမှုတိုင်းကျွန်တော်တို့ရဲ့ကြာချုံမှုတိုင်းကျွန်တော်တို့ရဲ့မပြည့်စုံဖြစ်မှုတိုင်းဟာတန်တိုင်းနောက်မှာရှိတယ်အမေအိုရဲ့မျက်နှာကိုမြင်လိုက်ယုံနေတွေးပြီးတော့ကျွန်တော်တို့စဉ်းစားကြည့်တိုက်ယုံနေကျွန်တော်တို့ပြန်ပြီးတော့တတ်မစီပါကျွန်တော်တို့ပြန်ပြီးတော့အားရှိစေပါကျွန်တော်တို့နိုင်ငံတွင်းထဲမှာတန်တိုင်းနေနောက်မှာရောက်နေတာအမေတော်ဆန်းစစ်တီနဲ့အတူကျွန်တော်တို့ရဲ့လူငယ်အမြောင်များပြီးတော့ကျွန်တော်တို့ရဲ့ generation set အကြီးကြီးအကုန်လုံးပေါ့ဗျာဒီမှာပြုတ်သူတွေအကုန်လုံးဖောင်ထဲမှာပြည့်ကျက်ညံ့နေတယ်ဆိုတော့ကျွန်တော်တို့အငြင်းကြရပါတယ်သိရပါတယ်လူကုန်ရေချိုးဖောက်မှုတွေ
ပြီးတော့ကျမ်းမာရေးထိန်းသိမ်းစောင့်ရှောက်မှုညံ့ဖျင်းမှုတွေပြီးတော့နိုင်ငံကြီးအကျဉ်းသားတွေပြီးတော့အခုလိုမျိုးပေါ့ဗျာဒါတော်ရင်းနဲ့ပတ်သက်လို့ဖန်ဆီးခံရတဲ့သူတွေကိုအမျိုးမျိုးရက်ဆက်တာတွေကျွန်တော်တို့အမြဲတမ်းကြားသိနေရတိုင်းကျွန်တော်တို့လုပ်ရမယ့်အလုပ်အတွက်ကျွန်တော်တို့ရှေ့ကိုရက်ဖို့အတွက်ကျွန်တော်တို့ရှေ့ကိုဆက်သွားဖို့အတွက်ပို့ပြီးတော့ကြံ့ခိုင်စေခဲ့တာပေါ့ဆိုတော့ဒေါက်တာစွတ်ကြည်ရဲ့89နှစ်ပြည့်မွေးနေ့မှာတော်လန်တော့အမှုပညာရှင်တွေကဗျာဆရာတွေပြီးတော့ကျွန်တော်တို့နေပယ်အသီးသီးမှရှိတဲ့အလုံးသောလူကြီးမင်းတွေပြုတ်လုံနေတာတွေတွေ့ရတာမြင်ရတာတော့ကျွန်တော်ဝမ်းသာဘုံဆုံးဖြစ်ရပါတယ်ဆိုတော့ကျွန်တော်တို့ကတော့ကိတ်မှုတော့မခွဲနိုင်ဘူးပေါ့ဗျာဒါလေးတော့ခွင့်ပြုပေးပါခွင့်လုပ်ပေးပါကျွန်တော်တို့အဲသူများကိုကျွေးခြင်းပါတယ်ဒါပေမဲ့ကျွန်တော်တို့ကတော့မကျွေးနိုင်ဘူးပေါ့ဗျာဒါပေမဲ့အတူတူပါပဲကျွန်တော်တို့ခြားသောနေပယ်တွေမှာကျွေးနေတယ်ကျွန်တော်တို့မြင်ရတယ်ကျွန်တော်တို့ဝမ်းသာရတယ်ဆိုတော့ကျွန်တော်တို့တွေ့တာနဲ့အတူတူပါပဲ။ဘာလို့လဲဆိုတော့ကျွန်တော်တို့နဲ့ပြည်သူတွေမိဘပြည်သူဆိုတာတွေ့ရတာတဲ့ပါ။ဆိုတော့ကျွန်တော်ရဲ့မိဘပြည်သူတွေလည်းမနေ့ကတောင်ဆန်းစွတ်ကြည်ရဲ့မွေးနေ့မှာအမတ်တရားဆူတောင်းပွဲအသီးသီးလုပ်ပေးဖို့ကိုလည်းပဲကျွန်တော်လေးနဲ့စွာမေတ္တာရက်ခံပန်ကြားလိုပါလေ။ကျွန်တော်တို့ဒီတိုက်ပွဲအောင်မြင်ခဲ့ကြောင်းကိုကျွန်တော်တို့ရဲ့အမေအိုကိုပြောပြကျွန်တော်တို့ကို၌ပြောပြခြင်းမသေးတယ်။ဒါကြောင့်အသက်60အသက်89နှစ်ကျော်ကိုဖျက်တမ်းတော့မယ်။တောင်ဆန်းစွတ်ကြည်ကျမ်းမာကြံ့ခိုင်နေဖို့လိုတယ်။ကျွန်တော်တို့ခံစားခဲ့ရတာတွေကျွန်တော်တို့ဖြစ်ပြက်ခဲ့တာတွေအချို့ကျွန်တော်တို့အစင်မပြေတာတွေကိုကျွန်တော်တို့ရဲ့အမေအိုကြီးကိုပြန်တန်ရအောင်ပဲဗျာကျွန်တော်မိပါတယ်အမေအိုကြီးဘာပြောမလဲပေါ့ဗျာဆိုတော့ဒါကြောင့်မနေ့ပြန်ဒါဒီမွေးနေ့နဲ့ပတ်သက်ပြီးတော့ကျွန်တော်တို့အားလုံးပေါ့နော်ဒါ tattoo ဒါ happy birthday တော့ on sun suji ဒါဒီမွေးနေ့မှဒီနောက်နှစ်ပေါင်းများစွာတိုင်အောင်ကျွန်တော်တို့အသက်ရှင်ကျန်းမာပါစေပြီးတော့ရဒီနိုင်ငံမှာလွတ်လပ်တဲ့ federal democracy အရာတာကိုမီအိုတောင်ဆန်းစွတ်ကြည်နဲ့အတူတူမြေစမ်းကွင်းပြုပါကျွန်တော်ဒီလိုဝင်းနစ်ဝစ်လီလုတ်ပေးရှင်းနဲ့နောက်တဲ့ဒင်းတစ်ပုတ်ကိုကြည့်အောင်အဲ့ဒါကတော့ကျွန်တော်တို့ဒေါန်ဆန်းစွတ်ကြည်ရဲ့မွေးနေ့နဲ့ပဲတိုက်ဆိုင်စွာကျွန်တော်တို့ကင်းပြည်နယ်မှာတိုက်ပွဲဝင်နေတဲ့ကျွန်တော်တို့ပြည်သူအားလုံးရဲ့အချစ်တော်ပြီးတော့ကျွန်တော်တို့ရဲဘော်ရဲဘက်တွေရဲ့သူရဲကောင်းကျွန်တော်ရဲ့သူရဲကောင်းလို့လည်းပြောရင်မှန်ပါလိုင်ယွန်ဘက်တလီယံစစ်တောင်းရဲ့အကြောင်းအစေးဝါရဲ့မွေးနေ့ကလည်းမွေးစေးဝါမွေးနေ့နဲ့တိုက်တယ်နော်ဆိုတော့သူရဲ့34နှစ်ပြည့်မွေးနေ့မှာလည်းအားလုံးသောရဲဘော်ရဲဘက်တွေမိဘပြည်သူတွေရဲ့ဝင်းရံကူညီမှုစတောင်းမှုတွေကြားတော့ကျွန်တော်လည်းဝမ်းသာကြတယ်ဘာဖြစ်လို့လဲသူကရဲန်းကိုပြတ်သားတဲ့သူလက်တဖက်မရှိဒါတော်မှအခုအချိန်ထိတိုက်ပွဲတိုင်းမှာဥဆောင်နေတဲ့သူကရင်တွေမှာထိုးချတဲ့စိတ်ခံစားချက်ရှိတဲ့သူအဲ့ဒါဘာစိတ်ခံစားချက်လဲကျွန်တော်တို့ຫນွေဦးရဲ့အခု generation XYZ ကျွန်တော်တို့ရဲဘော်တွေကိုသူ့ရဲ့ညီအကိုတွေလိုမျိုးသူ့ရဲ့သားသမီးတို့မျိုးသူကချစ်ခင်ကျင်နာသူပြီးတော့ရဲဘော်တယောက်ကိုထိရင်သူ့ကိုထိတယ်လို့မျိုးသူကနာကျင်တတ်တဲ့သူသူလည်းအချိန်ပန်များစွာကြာရှုံးခဲ့ဘူးလေကျွန်တော်စံကိုရောက်တဲ့အချိန်မှာကျွန်တော်ရဲဘော်တွေပြောစရာမလိုဘူးကျွန်တော်သူ့ကိုကြည့်ပြီးတော့မင်းတက်တော့ငါလက်ဖက်မရှိတော့ဘူးလေအဲ့တော့ငါတိုက်ပွဲဝင်နိုင်တော့ဘူးငါစိတ်ကြည်ကြာစင်းသွားတယ်ဒါပေမဲ့ငါတို့စီကိုရောက်လာတယ်ပြီးတော့ငါ့ကိုလာအားပေးတဲ့သူတွေကလေးလေးတွေမျက်နှာကိုကြည့်လိုက်တော့ဟာငါလုံးဝဖြစ်မယ်ဒီကလေးတွေဒီလူငယ်တွေကိုပြင်ပြင်းနဲ့မှငါလှုပ်ထားလို့မရဘူးငါပြန်ပြီးတော့သူတို့ကိုထိန်းကျောင်းမယ်ငါသူတို့နဲ့အတူတိုက်ပွဲဝင်မယ်ဆိုတဲ့စိတ်ဓာတ်မျိုးကိုဖြစ်စေခဲ့တဲ့လူငယ်တွေရဲ့မျက်နှာကိုကြည့်ပြီးတော့ तू ပြောတဲ့စကားဆိုတော့ तू ပြောတယ် तू ဘရီးဖင်းပြောနေတယ်ပေါ့ဒါတန်းစီကိုတခုမှပြောနေတဲ့အချိန်ကျွန်တော်သူ့ဘေးနားမှာရှိပါဆိုတော့အဲ့ဒီစကားကကျွန်တော်တို့ရဲ့တကယ့်ကိုခွန်အားတည်းဖြစ်စေခဲ့တာကျွန်တော်တို့မျိုးစိတ်ငွေနားငွေနဲ့အချို့တော့တိုင်းရင်းသားလက်နက်ပိုင်ဖွဲ့စည်းတွေမှာကျွန်တော်တို့တခဲမျိုးစုံကိုကြော်ဖြတ်ရပါတယ်ဆိုတော့ကျွန်တော်တို့ရဲ့ခန်းစားချက်တွေကျွန်တော်တို့ရဲ့လူငယ်တွေကိုရှေ့တန်းတင်တဲ့သူလူကြီးလူအရင်ကိုနဲ့ပါနေတဲ့ခေဆိုတော့ဒီအချိန်တွေမှာဒီလိုပုံကူမျိုးကိုအော်ကင်းပြီးတော့ငါတို့တွေ့ခဲ့ရတယ်ဆိုတော့အချို့ရဲ့ဆွေးရောမှာအခုလက်ရှိတောင်းဝန်ထမ်းဆောင်နေတဲ့ရဲဘော်မြေကူဒီအခုချိန်ရှိနေသေးပါကျွန်တော်စကန်းကနေပြီးတော့တွားပြီးတော့ကျွန်တော်ကိုနှိုက်ပို့ခဲ့ပြီးအခုချိန်ထိပြည်သူနဲ့အတူတူလက်တွဲပြီးတော့ကျွန်တော်တို့ Federal Democracy တိုက်ပွဲကိုပြစ်ဆက်မှုအမြောက်အများနဲ့တိုက်ပွဲဝင်နေတဲ့ရဲဘော်ညီကိုရှိနေပါတယ်။ပြင်ပြင်းမှာထူးခြားတဲ့ပုံကိုတယောက်ဆိုရသူ့ရဲ့မွေးနေ့မှာလည်းပဲကျွန်တော်စူတောင်းမှုနဲ့အတူကျွန်တော်ရဲ့မိဘရဲဘော်ရဲဘက်တွေလည်းတက်တူစူတောင်းပေးပါ။ဒီလိုစူတောင်းမှုကကျွန်တော်တို့ရေးကြည့်ပါ။ကျွန်တော်တို့ဘာသာရတိုင်းအားလုံးကမိမိတို့ကိုယ်ကွယ်တဲ့ဒါပေါ့နော်။ယာနဲ့တိုက်တွေပြီးတော့စူတောင်းပေးပါ။ဒီလိုဖြောင်းမတ်တဲ့ပုံကိုတွေကအရန်ရှားနေတဲ့ဒီခေတ်ကြီးထဲမှာပြီးတော့မြေပြင်မှာရဲဘော်တွေနဲ့အတူတူရေတူတူတော့တမင်းတူတူစားအခက်ခဲတူတူခက်ခဲပြင်းလေအတူတူတိုက်လေတူတူတိုက်လေတူတူအောင်ပွဲခံရင်လေအတူတူစို့တဲ့ခေါင်းဆောင်မျိုးကျွန်တော်ရန်ကိုလေးစားခဲ့တဲ့အရှိဗီဒီယိုကလစ်တစ်ခုမှဆိုကျွန်တော်ပြောဖို့တယ်ကျွန်တော်အသက်ကိုတော့ကဲခဲ့ဘူးတဲ့အကြော့အစည်းဝါအကြော့ရင်ကျွန်တော်ဒီလိုဒုက္ခရောက်နေပြီကျွန်တော်ဘယ်နေရာကိုရောက်နေပြီကျွန်တော်ထွက်လို့မရတော့ဘူးအကြော့ကျွန်တော်တစ်ချက်လေးကိုညီပြပါညီလေးမပူနဲ့အကိုလွတ်လိုက်မယ်ချက်ချင်းပဲသူကျွန်တော်ကိုစီတင်ပြီးတာရန်ကိုကျေးဇူးရှိတယ်ကျွန်တော်ရဲ့အသက်ခင်ကိုလည်းပြောလို့ရတယ်ကျွန်တော်တော်လန်ရေးကိုဆက်လုပ်နိုင်ဖို့အတွက်
လမ်းတရားကိုခင်ပီးခဲ့တဲ့ပုံကိုဆိုလဲမှန်ပါတယ်ရန်ကိုချက်ကင်ဂုံယူလေးစားရတဲ့ပုံကိုကျွန်တော်ဒီကနေ့သူ့အကြောင်းပြောရတာကျွန်တော်ရန်ကိုဂုံယူမိပါတယ်ဟုတ်ပြီကျွန်တော်နောက်ထပ်ရင်းကောင်းတစ်ခုကိုတူတူချစ်ကြည့်အောင်အဲ့ဒီရင်းကောင်းကဘာလဲဆိုတော့ချင်းညီနောင်မာမိတ်တပ်ဖွဲ့တူရဲ့ Operation CB စစ်စင်ရေးကြီးကျွန်တော်ရင်မိပါတယ်ကဲနော်ကျွန်တော်တို့နိုင်ငံအနှံ့အပြားမှာဆက်စင်ရင်းနဲ့ပတ်သက်ပြီးတော့ကျွန်တော်အများကြီးကြားပါပထမဦးဆုံးကြားရတာကစစ် Operation CB နော် Not that တက်ပြီးတော့ကြားရတာကွာဟာလာကျွန်တော်တို့ကရင်နီတလေးလုံးဆက်စင်ရေးဟုတ်ပြီပြီးသွားရှင်ကျွန်တော်တို့ Arakka တက်တော် AA ရဲ့ပြောင်မြောက်တဲ့ထိုးစစ်တင်တဲ့အတူပြတ်သားတဲ့ဆုံးဖြတ်ချက်တွေမှပြင်းထန်တဲ့တိုက်ပွဲတွေကိုပေါ်ဆောင်ခဲ့တဲ့ဆက်စင်ရေးကြီးတွေအခုမှလည်းပဲကျွန်တော်ချင်းညီတော်မာမိတ်တက်ဖွဲ့နော်မာမိတ်တက်ဖွဲ့နော်ကျွန်တော်အရှိမပြောအဲ့တော့ကျွန်တော်ရဲ့ဗီဒီယိုကိုကြည့်နေတယ်ကျွန်တော်ရဲ့မိဘပြည်သူတွေကွန်မန့်မှာရေးပေးတဲ့အကြံပြုချက်တိုင်းကိုကျွန်တော်ကြည့်ပါတယ်ကျွန်တော်အချိန်မရသည့်တိုင်အောင်ကျွန်တော်တက်နိုင်ဆုံး reply ပြန်ဖို့လည်းကျွန်တော်စူးစမ်းပါတယ်ဆိုတော့အဲ့ဒီမှာကျွန်တော်အကြံပြုချက်တွေကိုလည်းကျွန်တော်လက်ခံပါတယ်ဆိုတော့ကျွန်တော်ခုလိုပြောတဲ့ဆိုရင်ဒါကျွန်တော်ရဲ့ဘောနောအချို့ဒါဗီဒီယိုကွန်မန့်ကိုရေးပေးရေးတယ်ဘောနောမိဘပြည်သူတွေနားလည်ပါတယ်ဆိုတော့ကျွန်တော်တို့ကမဟာမိတ်နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ကအရန်ကိုလိုလားတောက်တနေတာပါဒီဒေါ်လာရေးမှာကျွန်တော်တို့လက်နက်ပိုင်တစ်ဖွဲ့တည်းနဲ့လုံးလုံးမရဘူးတိကျတာပေါ့ဆိုတော့အားသောလက်နက်ကိုင်ဖွဲ့စည်းတွေရှိမယ်အဲ့ဒီလက်နက်ကိုင်ဖွဲ့စည်းတွေမူဝါဒသဘောထားချက်တွေအများကြီးရှိတယ်ကျွန်တော်တို့ ਨੇ အချို့အရာတွေမတူတာလည်းရှိရှိဒါပေမဲ့မတူတာတွေကိုကျွန်တော်တို့ခဏဘေးဖယ်ထားပြီးတော့တူတာတွေကိုစုပေါင်းပြီးတော့ဖိုးစစ်ဆင်ရမယ်အခြေပြီးတော့အမှားတွေကိုထောက်ပြပြောဆိုရမယ်အခြေမဟုတ်ဘဲနဲ့တကယ်တော့မှားခဲ့ရှင်တော့မှပြင်ဖို့အတွက်ကျွန်တော်တို့လမ်းကြောင်းတွေပြောပြရမယ်ခင်းပေးရမယ်အခြေဆိုတော့ဒီကနေ့ကျွန်တော်တို့ချင်းညီနောင်ရဲ့ကျွန်တော်တို့ operation စစ်စင်ရေးကြီးစတင်တိုက်ခိုက်ပြီးတဲ့နောက်ပိုင်းမှာအောင်မြင်မှုတွေရရှိခဲ့ပါဆိုတော့ဇွန်လ9ရက်နေ့ကနေပြီးတော့မတူပြီးမြို့ကိုစတင်တိုက်ခိုက်သိမ်းပိုက်ခဲ့တာပါအခုဇွန်လ18ရက်နေ့မှာတော့တင်ုံထုတ်ပြန်ခဲ့ပါတယ်ဟုတ်ပြီဒီစစ်စင်ရေးကြီးကရက်သွားပြီလားမရက်သေးပါဘူးကျွန်တော်ကြီးပြီးပါတယ်ဒီစစ်စင်ရေးကြီးကအခုဆိုရင် viewer code နဲ့တောင်းတိုင်းတစ်ခုကိုဆက်လက် process တိုက်ခိုက်နေပါတယ်အဲ့ဒီချင်းညီနောင် operation cb စစ်စင်ရေးကြီးမှာမာမိတ်တပ်ဖွဲ့ဝင်နေအနေနဲ့ဂျော်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ကျွန်တော်တို့ချစ်ရတဲ့ကျွန်တော်တို့ရဲ့အညာသားညီကိုတွေပြီးသွားချင်းအရောက်ကတက်တော်အေးအေးဒီလိုမျိုးမှာမိတ်တပ်ဖွဲ့ကြီးကိုဖွဲ့စည်းပြီးတော့ချမ်ပတ်ဖက်စစ်တက်ကိုထိုးစစ်ဆင်တာနောက်တစ်ခုထပ်ပြီးတော့ကျွန်တော်မက်ဆေ့ချ်ပေးပါအောင်ဟုတ်ပြီမတူမီမျိုးကိုသူတို့ဘာကြောက်တိုက်ခိုက်သိမ့်ပိုက်ချင်တာလဲပြီးတော့မတူမီမျိုးတိမ့်ပြီးသွားရင်ဘာတွေဆက်လို့အုံးမှလဲဆိုတာကအဖြေရှိပါလေကျွန်တော်ပြီးပါလေဆိုတော့ဒီအဖြေကိုကျွန်တော်ကောင်းကောင်းသိပါလေဒါပေမဲ့လက်တော့ကျွန်တော်မတင်ပြဘယ်လိုပြောမလဲကျွန်တော်ကိုကျွန်တော်မနဲ့ထိနေရပါလေကျွန်တော်ရဲ့မိပါလေဒရင်ကောင်းကိုကြားရမှာပါဆိုတော့ကျွန်တော်ရဲ့အညာသားကြီးတွေမြန်မာနိုင်ငံနဲ့မှာစစ်စင်ရေးကြီးတွေမှာပူးပေါင်းပါဝင်နေတာကျွန်တော်အရှိဗီဒီယိုမှာပြောပြသားကျွန်တော်တို့မှာရွေချက်တွေရှိတယ်ဟုတ်ပြီကျွန်တော်တို့မှာလက်နက်ခဲယမ်းလိုအပ်ချက်တွေအများကြီးရှိတယ်ဟုတ်ပြီကျွန်တော်လက်နက်ခဲယမ်းကိုကျွန်တော်တို့ဘယ်မှာရနိုင်မလဲပြီးရင်ကျွန်တော်တို့လက်နက်ထုတ်ဆက်ရုံတွေရှိတဲ့နေရာကဘယ်မှာလဲပြီးရင်လက်နက်တွေကိုဒလဟော့ဝယ်ယူခွင့်ရတဲ့အဖွဲ့အစည်းတွေကဘူးတွေလဲကျွန်တော်ရဲ့ဗီဒီယိုကိုကြည့်နေတယ်ကျွန်တော်ရဲ့မိပါတယ်စဉ်းစားပါဟုတ်ပြီကျွန်တော်တို့ကအချို့ချင်းကမှုတွေကိုကျွန်တော်တို့လောက်ကတာတွေရှိတယ်ဆိုတော့ကျွန်တော်ကအမြဲတမ်းပေါ့နော်မြေပြင်ကကျွန်တော်ရဲ့ရေဘော်ရေဘက်တွေပြီးတော့အခြားတော့ကျွန်တော်တို့ပေါ့နော်ဒီတော်လန်တော့ညီကိုတွေနဲ့ကျွန်တော်အမြဲတမ်းစကားပြောပြပါလေဆိုတော့စကားပြောပြတယ်ဆိုတာကလက်ရှိကျွန်တော်တို့ရဲ့အခင်းကျင်းတယ်ကျွန်တော်တို့လိုအပ်ချက်တွေဘာတွေလုပ်နေလဲပြီးတော့ဘာတွေပြင်ဆင်နေလဲနှိပညာနဲ့ပတ်သက်ပြီးတော့ဘာတွေလုပ်မလဲပြင်ဆင်မှုတွေလုပ်ရမလဲကိုကျွန်တော်တို့အမြဲတမ်းတိုင်ဆွေးနွေးနေကြပါဒါကြောင့်ကျွန်တော်ကတို့ဗီဒီယိုကလစ်ချိန်မှာကျွန်တော်ရဲ့မိဘတွေရေဘော်ရေဘက်တွေသတိထားဆင်ကျင်ဖို့ကျွန်တော်တင်ပြထုတ်ဖို့ခဲ့တာရှိပါတယ်ဟုတ်ပြီဒီကနေ့ကျွန်တော်ပြောတဲ့သတင်းမှလည်းပဲချင်းပြင်းနေမတူဘီမြို့ကိုတိုက်ခိုက်သိမ်းပိုက်ပြီးသွားခြင်းဒီစစ်စင်ရေးကြီးမရက်ဘူးတော့ကျွန်တော်ရဲ့ညီကိုရဲ့ဘော်ရဲ့ဘက်တို့ကျွန်တော်တို့ဆက်ပြီးတော့လှုပ်ရှားအကြီးကြီးတွေရှိတယ်ဒီလှုပ်ရှားအကြီးကြီးတွေနဲ့အတူတူကျွန်တော်တို့ရဲ့အညာသားကြီးတွေရဲ့လက်ကမောင်းကတ်တန်ကဘာကပြန်ကြရလိမ့်မယ်ကျွန်တော်လက်ရှိကျွန်တော်တို့နိုင်ငံတွင်းထဲမှာလူမျိုးတို့ဆက်ဆံမှုရှိမှတင်တယ်ဒီလိုဖိနေမှုကျွန်တော်တို့ဖမ်းဆီးမှုတွေအောက်မှာမတရားပြဘလို့ပြောလဲဆင်းရဲဒုက္ခအမြောက်အမြောက်ကိုခံနေရတဲ့ကျွန်တော်တို့ရဲ့ပြည်သူလူထုတရလုံးကိုဥပိ္ပခါပြုတ်ထားတဲ့ကဘာကြီးပါတုံ့လှုပ်စေရမယ်အောင်မြင်မှုမျိုးအကြခင်ရောက်ရှိလာပါလိမ့်မယ်ကျွန်တော်ရဲ့မိပါဆိုတော့ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဆက်ပြီးတော့အတူတူရုံးရပါအောင်မယ်ဆက်ပြီးတော့ကျွန်တော်တို့အတူတူစူးစမ်းရပါအောင်မယ်ကျွန်တော်တို့တပ်ဖွဲ့ဝင်တိုင်းကိုကျွန်တော်တို့ယုံကြည်မှုကြီးကြီးမားမားတွေနဲ့ကျွန်တော်တို့ရှေ့ဆက်ကြပါမယ်ဆိုတော့သူ့ကိုလည်းယုံကြည်ပေးဖို့လိုတယ်ကျွန်တော်ကိုလည်းသူကယုံကြည်ပေးဖို့လိုပါတယ်ဆိုတော့ယုံကြည်မှုကိုကျွန်တော်တို့ကအရင်ဆုံးပြမှသာလျှင်သူတို့ကလည်းကျွန်တော်တို့ကိုပြန်ပြီးတော့ respect ပြန်ပြီးတော့ယုံကြည်မှုပြန်ရနိုင်ပါတယ်ဒါကိုလည်းပဲကျွန်တော်ထပ်လောင်းပြောကြားရင်းနဲ့ဒီကနေ့ရဲ့သတင်းကောင်းတွေကိုကျွန်တော်မျှပါတယ်အားကျွန်တော်မယ်လို့ကျွန်တော်ယူဆပါတယ်ကဲဒါတော့ရေဘော်ရှန်လေးရဲ့ဗီဒီယိုဖြစ်ပါတယ်နော်အဲ့တော့အညာဒေတာတော်လိုင်းဖွဲ့တယ်ပေါ့နော်ဒီတိုင်းသားလက်နက်ကင်ဖွဲ့နဲ့ပူပေါင်းပြီးတိုက်ခိုက်နေတဲ့ရွေချက်တွေသူပြောသွားဖြစ်ပါတယ်နော်အဲ့တော့အညာမြေရဲ့
ဒီပွဲကြီးပွဲကောင်းတွေရှိတယ်လို့ကျွန်တော်မြင်ရတယ်ဗျာသူမျက်နှာမှာကြည့်ရတယ်ဝမ်းသာရေးတွေမြင်ရပါတော့အဲ့တော့သတင်းကောင်းတွေလည်းကြားချင်ပါတယ်เนาะဒီနေ့မှာလည်းဒေါ်ဆန်းစုကြည်မွေးနေ့တာမကရဲနဲ့ဒီဒီဘွေဆေးဝါးဗောနော်ကျွဲ့ရဲ့ဆေးဝါးရဲ့မွေးနေ့တာတော့တိုက်နေတယ်ဗောနော်အဲ့တော့သူပြောတဲ့အရာတွေလည်းရမ်းကောင်းတယ်ဗောနော်ဘွေဆေးဝါးကတော့ကျွန်တော်တို့အစကလေးရဗောနော်ကရင်လက်နက်ကင်ဖွဲ့ထဲမှာဆိုရင်တော်တော်လေးအားပေးရတဲ့ကောင်းဆောင်တယောက်ဖြစ်ပါတယ်เนาะခုသူပြောတဲ့အခါမှာပို့ပြီးတော့လေးစားပါတယ်เนาะဟုတ်ကဲ့ပြီးတော့အစားဆုံးရှိပြီလားအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာနောက်ထပ်ဗီဒီယိုတစ်ခုနဲ့ကျွန်တော်ပြန်တွေ့ကြမှာเนาะ